မဖဲဝါရဲ့ခွေးကြီးဒါတီကျုပ်ကဒါတီပါကျုပ်ကအထက်လန်းဆရာလည်းမဟုတ်ဘူးအောက်လန်းဆရာလည်းမဟုတ်ဘူးအလဲလက်ဆရာလည်းမဟုတ်ပြန်ဘူးဗျအမှန်တိုင်းပြောရရင်တော့ဒါတီဆိုတဲ့ကျုပ်ကအာကြီးစက်စုချင်းနဲ့ကောင်ဗျထူးထူးဆန်းဆန်းကိစ္စလေးတွေဆိုရင်ကျုပ်ကလူသိချင်တာကျုပ်မျက်စိနဲ့ကိုတက်အပ်မြင်ချင်တာဗျဒါတီမကြောက်ဘူးလားလို့မေးရင်ကြောက်တတ်ပေါ့ဗျာလူပဲဖြေရမှာပေါ့လူဆိုတာကြောက်တတ်တဲ့အမျိုးပဲလေဗျာဒီတော့ကျုပ်လည်းကြောက်တာပေါ့ဒါပေမဲ့ကျုပ်ကထူးထူးဆန်းဆန်းကိစ္စတွေဆိုရင်အရန်သိချင်အရန်မြင်ချင်အရန်ဆက်စုချင်တော့ကြောက်ရမှန်းလက်ရမှန်းကိုမသိတဲ့ကောင်ဖြစ်နေရောပေါ့ဗျာဗီဇာကြောင့်ပဲမဖဲဝါရဲ့အင်မတန်ကြောက်စရာကောင်းတဲ့ခွေးကြီးကိုကျုပ်မြင်မှုခဲ့တာပေါ့ဗျာအမှန်တိုင်းပြောရရင်တော့အဲ့ဒီညကကိစ္စကိုလှုပ်ဆော်သူကတော့ဘားထစ်ပါပဲဗျဘားထစ်ကိုတော့ခမားတို့ကောင်းကောင်းတီးနေကြရောမှာပေါ့ဗျာတုတ်တန်ကျောင်းကမောင်ဘားထစ်တန်လာဝါမဖဲဝါမရဏစုံမတ်တွေမှာဘားထစ်အကြောင်းကိုကျုပ်ရေးခဲ့ဘူးတယ်လေဗျာဘားထစ်ရဲ့နာမည်အချင်းကဘားချစ်လေဒီကောင်ကစကားအရန်တစ်လို့ကျိုးတို့ကသူ့ကိုဘားချစ်လို့ခေါ်ကြတာပါဘားထစ်ကငယ်ကလေးကမိဘတွေမရှိကြတော့ဖုန်ကြီးမွေးသားခဲ့တဲ့ကောင်မြသူ့ကိုမွေးသားတဲ့ဖုန်ကြီးကစီးထိုးပေးခဲ့တာမျက်ခမ်းမှာပတ်ပြီးထိုးတဲ့မျက်ကွင်းစီးအောင်ပြီးဒီကောင်တော်တော်ငယ်ကလေးကတရေတစီတွေကိုမြင်ရတာဗျသူဆေးဆောင်ကိုပင့်ပြီးကျုပ်ကိုတော့အမြင်ဖွင့်ပေးလို့မဖဲဝါကိုကျုပ်ကောင်းကောင်းမြင်ခဲ့ရတာလေဗျာဒီအကြောင်းတွေကိုခုနကပြောတဲ့ဝိထုတွေမှာကျုပ်ပြောခဲ့ပြီးပါပြီတခုခုပွေလီတော့မယ်ဆိုရင်ဒီကောင်ကကျုပ်ကိုကျောင်းရှိကထနှောင်းပင်အောင်မှာစောင့်နေတော့တာဗျအခုလဲညနေကျောင်းဆင်းချိန်မှာလွယ်ကလေးဆလွယ်တိုင်းပြီးကျုပ်ကိုစောင့်နေတာပြုဘာတွေကပိန်ပိန်ကောင်ဗျခါကလည်းနည်းနည်းကိုင်းနေသွားကလည်းခက်ခေါခေါနဲ့စကားပြောရင်လဲထိချက်ကတော့လွန်ရောဗျာဟေးကောင်ဘာတဲ့မင်းဘသူကိုစောင့်နေတာတော့ငါကဘသူကိုစောင့်ရမှာတော့ကွာမင်းကိုစောင့်နေတာပေါ့ဒီကောင်ကအားထိနဲ့ပြန်ပြောတယ်ဗျဒါပေမဲ့ရှေ့မှာတော့ရိုးပဲကျုပ်ရေးပြဒါပေမဲ့ရှေ့မှာတော့ရိုးပဲကျုပ်ရေးပြမှာပါဘာတရဲ့တဲ့ပုံစံနဲ့ရေးရင်ခင်ဗျားတို့ဖတ်ရတာအရသာပြတ်မှာဆိုလို့လေဘာတဲ့မင်းတခုခုပွေလီတော့မယ်ဆိုတာငါသိနေပြီးသားပါကွာဟဲ့ကောင်တာတဲ့ငါဘာမှမပွေလီဘူးမင်းကိုသတင်းကောင်းကောင်းပေးမလို့ကွာဟာသတင်းကောင်းဟုတ်လားဒါဆိုရင်ပြောကွာဘာတဲ့ကဘေဘီကိုတစ်ချက်ကြည့်ပြီးအကဲခတ်လိုက်သေးတယ်ကျောင်းသားတွေကလွယ်ကလေးတွေလွယ်ပြီးသူတို့ကြောင်းစင်းသွားကြတာပါဗျာကျုံနဲ့ဘာတဲ့ကိုတဲ့တောင်မကြည့်ကြပါဘူးဘာတဲ့ကလူတွေကိုအကဲခတ်ပြီးကြောနဲ့တော့မှဒီလိုကငါတို့တုတ်တန်တဲ့ကိုအောင်လန်းဆရာတယောက်မနေ့ကရောက်လာကြတယ်အောင်လန်းဆရာဟုတ်လားဟုတ်တယ်တုတ်တန်ဆရာပေါ်မှာပဲနေတယ်အဲ့ဒီမှာပဲစားတော့ပြီးညအိတ်တယ်ကွာဒီကောင်အောင်လန်းဆရာကဘာလာလောက်တာတော့တိုင်နွားလာလောက်တာကွာဘာကွာဘာတဲ့တိုင်နွားဟုတ်လားဟုတ်တယ်တင်းချိုင်းတဲ့ရှုံကိုတူပြီးတော့သူ့မှပါလာတဲ့အမှုန့်တွေနဲ့ရောနေပြီးတိုင်နွားအယုတ်ကလေးလှုပ်တာကွာပါကွာငါမှမသိတာပြောစမ်းပါဦးတိုင်နွားဆိုတာအောင်လန်းဆရာတွေလှုပ်တဲ့အစီရင်တစ်ခုပေါ့ကွာတင်းချိုင်းရှုံရဲ့လူသေးကိုပြီးတကြိုတဲ့ပြာရဲ့နောက်ပြီးတော့ဘလူးမတတွေးလို့ခေါ်တဲ့မနက်အစောကြီးမျက်ပင်တွေတရွက်တွေမှာကတ်နေတဲ့မြုပ်ဖြူလေးတွေရဲ့မင်းသိပါတယ်ငါသိတယ်အဲ့ဒါကိုဘလူးမတတွေးလို့ခေါ်တာလားဟုတ်တယ်ကွာတတွေးနဲ့တော်တော်တူတယ်ဟုတ်ပြီပြီးတော့နီအမှုန့်လေးတွေကဘာတော့ကွာနီအမှုန့်ကအဲ့ဒါတော့တော်တော်ကြောက်စရာကောင်းတယ်ကွာဘာဖြစ်လို့တော့အဲ့ဒီနီမှုန့်တွေကဖျားပြက်တွေမှာမင်းမြင်ဘူးမှာပေါ့ကွာအုတ်ခဲတွေပေါ်နေတာလေမြင်ဘူးတာပေါ့အဲ့ဒီဖျားပြက်ပေါ်ကပေါ်နေတဲ့အုတ်ခဲကိုဖဲ့ယူပြီးအမုတ်ထောင်းထားတာအဲ့ဒါကိုအောင်လန်းဆရာတွေကဖျားချီလို့ခေါ်တယ်ကွာဖျားကြီးဟုတ်လားကြမ်းဖန်ကွာတင်းကြမ်းတွေကအရွှွန့်ရဲ့လူသေးပြရဲ့ဖျားချီရဲ့ဘလူးမတထွေးရဲ့ရောနေပြီးနွားရုပ်ကလေးလှုပ်တာကွာအောင်မဒီလူကနွားရုပ်လှုပ်တာတော့လွတ်လက်ရမြောက်တာကွာနှလက်မလောက်ပဲမြင်းနဲ့နွားရုပ်ကလေးမှာဂျိုးရောမျက်စိရောနှာခေါင်းပေါက်ရောခွာကလေးတွေရောရှိပြီးတော့
နွားတီးတစ်ကောင်ရဲ့အင်္ဂါရောအားလုံးပြည့်စုံအောင်လုပ်တာကွာပြီးတော့မှတနေ့ကိုနေလန်းရတာနွားရုပ်ကလေး6တော့အကြောင်းကလေးတွေထပ်လာရင်သူပေါ်ထားတဲ့ရွှွန့်နဲ့အသားလေးပုတ်ပေးတယ်ညနေကျတော့နွားရုပ်ကလေးက6ပြီးအသားလေးကိုကျစ်သွားတာပေါ့အဲ့ဒါတွေမင်းကဘယ်လိုလုပ်သိတာတော့ဘာထေရမနေ့ကအကြောင်းပြီးတော့ငါဘဲမှမသွားပဲတနေ့ကုန်စောင့်ကြည့်နေတာလေးကွာဒီနေ့ကကြောင်းလာကနီးတော့သူနွားကိုဆေးတောင်တုံနေပြီကွာအေးဟုတ်လားဘာရောင်တုတ်တာတော့ကွာအနက်ရောင်ကွာတကောင်လုံးနှက်ပြောင်နေတာကွာအဲ့ဒါကိုနေပြန်လှမ်းထားတယ်အော်အဲ့ဒီအောင်လန်းဆရာရဲ့နွားရုပ်ကလေးကိုလိုက်ကြည့်ဖို့ခေါ်မလို့လားဘာထက်တာတီဆိုတဲ့ကောင်ကရွာမှာနွားရုပ်လှုပ်တဲ့နေရာမှာနံပါတ်1ကွာမင်းအောင်လန်းဆရာလှုပ်တဲ့နွားထက်အများကြီးတောင်းလှုပ်ပြလိုက်ချင်းတီးရောကွာဟာဒီကောင်ဟာလေစကားကိုဆုံးအောင်ဖြင့်နားမထောင်ပဲစွတ်ပြောဖို့ပဲတည်တယ်ဟင်နွားရုပ်လိုက်ကြည့်ဖို့ခေါ်တာမဟုတ်ဘူးလားမင်းကိုနွားရုပ်ကြည့်ဖို့တော့ငါကခေါ်မလားကွာတာတီကနွားရုပ်ဆိုတာလူတိုင်းမြင်ဘူးတာပဲမင်းတေးသေးချာနားထောင်ဒီညအောင်လန်းဆရာကသူ့နွားရုပ်ကိုအသက်သွင်းတော့မှာကွာအေးဒီရုပ်ကိုအသက်သွင်းလို့ရလို့လားအေးအဲ့ဒါကြောင့်မင်းကိုပြောတာပေါ့ကွာအင်မတန်ကြုံခဲ့တဲ့ကိစ္စတွေကွာမင်းစိတ်ဝင်စားရင်ဒီညငါးစီလာခဲ့လို့ပြောမလို့ဟာစိတ်ဝင်စားတာပေါ့ကွာဘာတဲ့ဟာဒီနွားရုပ်လေးကိုအသက်သွင်းလို့ရတဲ့ဆိုရင်တော့ဒီလူတော်ကိုစွမ်းတာပဲဘာတဲ့အေးပေါ့ကွာငါလည်းအဲ့ဒါကိုသိချင်နေတာကွာကဲဘယ်လိုလဲမင်းလာမလားဒါတီဆိုတဲ့ကောင်ကအဲ့ဒါမျိုးကိုလက်လို့မတည်တာဘာတဲ့ဟာငါသိတယ်ဒါတီဒါကြောင့်အမင်းကိုငါစောင့်ပြီးပြောတာပေါ့ကွာစိတ်ချပါတဲ့စိတ်ချငါတင်ညလာခဲ့မယ်လာပြည့်အောင်လာခဲ့မယ်မင်းဘာကြီးကလွတ်ပါမလားငါတွေးနေတာဟာဘာကြီးကိုရအောင်ပြောပြီးလာမယ်ကွာမင်းသာငါ့ကိုကြောင်းရှိကထွက်ဆောင်နေပါတဲ့အေးပါငါသက်သက်စောင့်နေမယ်အော်ပြောရအောင်မယ်ဗျဘာတီတို့တုတ်တန်ကြောင်းရှိတဲ့တင်ញိုင်းကိုမျိုးစုံဘက်ကိုပြောင်းလိုက်တာကျုပ်ရေးခဲ့တယ်မို့လားအခုကျုပ်ပြောမယ့်အကြောင်းကဘာတီတို့ဖုန်ကြီးကြောင်းရှိတဲ့တင်ញိုင်းမရွှေ့ခင်ကကိစ္စပြအဲ့ဒီတော့ကအဲ့ဒီတင်ញိုင်းကိုမရွှေ့ရသေးဘူးအဲ့ဒီညကနေကြောင်းသင်းတော့ကျုပ်အိမ်ပြန်လာတယ်ရေမိုးချိုးပြီးစာလေးပါလေးကျက်တယ်ဆရာထွန်းပေးလိုက်တဲ့တင်ချာတွေကိုတက်တယ်ညနေ6နာရီလောက်ကြတော့ဘာကြီးနဲ့ကျုပ်နဲ့ထမင်းစားကြတယ်ထမင်းစားရင်းနဲ့တငယ်ချင်းအိမ်မှာစားအတူတူတော့လို့ချင်တယ်လို့ဘာကြီးကိုခွင်တော့ဘာကြီးကကျုပ်ကိုမေးတယ်စာအတူလောက်တာတော့ဟုတ်ပါပြီမင်းကဘယ်ချိန်ပြန်လာမှာတော့မပြန်ပါဘူးဘာကြီးမနဲ့စောစောမှပဲထားပြီးပြန်လာခဲ့မယ်အေးသွားလေစာမေးပွဲနီးလာပြီဆိုတော့စားတော့ဂယူးဆိုင်တော့တာဒီဟုတ်ကဲ့ဘာကြီးကျုပ်ကပြောလိုက်တယ်ဟုတ်တယ်ဗျအခုတဘူရဲလာစမ်းပြီဆိုတော့ကျုပ်တို့စာမေးပွဲကြီးဖြေဖို့တလားလောက်ပဲလိုတော့တာပေါ့ဗျာတုတ်တန်ချောင်းကိုကျုပ်ရောက်တော့မောင်စားပြုတ်နေပြီပြုတ်အေးကောင်တာဒီလာငါမင်းကိုထွက်ဆောင်နေတာကွာမင်းလာမှလာပါမလားလို့ဘာထေဟာလာမယ်ဆိုလာမှာပေါ့ကွာကျုပ်ကပြောဆိုနေကျုပ်စီးလာတဲ့စပိန်ကိုတွားပြီးကြောင်းကြီးပေါ်ကိုတက်တဲ့အုပ်လေးကားနားမှာမိပြီးတော့ခတ်ထားလိုက်တယ်ကျုပ်စီးလာတာကကျုပ်ဘာကြီးရဲ့စပိန်လေးဗျာဇက်တော့ပါတယ်ကျုံနောက်ကကပ်ပြီးပါလာတဲ့ဘာတွေကိုကျုပ်ကမိလိုက်တယ်အခြေအနေဘလို့တော့ကဘာထေရအခြေအနေဘလို့တော့ကဘာထေရဘာတေကသုံးတဲ့ဇရက်ဘက်ကိုတစ်ချက်လှမ်းကြည့်တယ်ဗျမင်းလှမ်းကြည့်လိုက်တာတည်းဇရက်ပေါ်မှာတင်မလီကြီးထိုင်ကြည့်နေတဲ့လူကိုတွေ့လားကျုပ်ကဇရက်ကိုလှမ်းကြည့်လိုက်တယ်အေးတွေ့တယ်အဲ့ဒါလားမင်းပြောတဲ့အောင်လန်းဆရာဆိုတာအသက်သိမ့်မရှိသေးပါလားငါကအောင်လန်းဆရာဆိုရင်အသက်ကြီးပဲလို့ထင်နေတာမကြီးသေးဘူးကွဒီဆရာရှိလာမှ40ကျော်ပေါ့ကွာမင်းပြောတဲ့ကိစ္စကောဒီညလှုပ်ဖြစ်မှာလားလှုပ်မှာငါเจ้าကပြန်လာတော့တစ်ခေါက်သွားသေးတယ်ဟေးဟုတ်လားမင်းကိုဘာပြောတော့ចောင်းစင်းပြီလားကွာပေါင်ဖားချစ်လို့ငါ့ကိုပေးတယ်ကွာပြီးတော့နှက်ခက်အဝင်အထွက်ကောင်းတယ်တဲ့ကွာဒါကြောင့်သူနွားမိုးမောင်ကိုအသက်သွင်းရမယ်လို့ပြောတယ်ဘာကွာသူနွားကမိုးမောင်တဲ့ဟုတ်လားအေးကွာတာတရသူနွားကိုဒီနေ့ပဲနာမည်ပေးလိုက်တာတဲ့နွားရုပ်လေးကတကယ်လှတာကွာနှက်မောင်နေတာသူကသူနွားကိုဒီညတော့ငါသားကြီးမိုးမောင်ကိုအသက်သွင်းပေးရမှာပေါ့ကွာမနေ့ပြင်ကြတော့ကျုံနဲ့ဟောဒီကကျုပ်သားကြီးခီးထွက်ကြတာပေါ့နွားရှိတဲ့နေရာတွေသွားကြတာပေါ့ကွာလို့သူနွားရုပ်လေးကိုလူနဲ့စကားပြောသလိုပြောနေတာကွာဟာဒီလူက
Nó bơi đi cô. Bà lại lâu trên nào đó qua bà thầy ạ. Đi lâu qua ta đi ạ. Ngã lẽ sao đó mà tì bù bỏ quá. U bù xin thông bỏ biểu biểu đó mà tì ra quá. U bù xin thông bỏ sura. Bé gà đâu quá. Đi cháu ngà đi ta đi ạ. Mấy hụt khá là đâu ngà đó. Mấy nè saka biểu trả tì được đi. Ồ u bù xin là TV. Vậy thì u bù xin thông bỏ cả đi cháu cô tì được quá. U bù xin cả nghe phiêu mà hậu bù lì quá. Đó chi số đó. Lưu bỏ mà đi đâu ngà. Đi ta sống của giáo bì. Lỗ sống lâu phú ghê ra quá. Ở đó cháu. U bù xin thông bỏ cả đi cháu cô con tì nì ra. Ý hậu là bà thế. Đi cháu cả đi nói chung nè. Bà lâu mà đồ quá. Mấy u bù xin cả tì thật là. Ta đi à tì ra vô. Đi lưu đấy hi. Ngà biểu đấy. Nó bố số đó cả. Nó đi cháu nào của biểu ra vô. Nó đây ra của biểu ra quá. Chế bị tay ra. Chắc đây tụi bà quá. Bí đó lòng ra ra bà quá. Thoát bí đó để nó khá sâu mồ. Ở ra của biểu ra là. Ý đi bồi đi mà. Thì áo lăn xe của đô đô đê khó bí. Mùi đi bí ra đấy. Tụi nó này ao. Lâu gánh ra đấy hi. Hù đập phát cả lệ. Lâu ra bê đấy hi. Đà bí mê đi xe cả. Bí nhà đó rồi tụi cả này ra bó. Tụi cả nó khát thông chí của xa bí. Tay ra đấy bia. Hù bà cả. Nó cả chi thoa ra. Tất lệ bỏ qua. Xin chỉ lại nhé. Bà lô chi tụi nó sâu mê đủ thành ra ra bỏ qua. Thì đó. Lòng chí của hù bà cả thay ra ra bỏ qua. Thì mà rồi. Nó bố xa ra nè. Đi xa cả lưu mưu tí hông. Tụi ye tay nó của cả ra nè. Mà mô bì. Lâu lại nhé. Nó yêu khali. Phiêu toa yêu đề phiêu. Hên. Phải yêu toa ra đâu. Ta đi gà lệ phải yêu toa ya mà đâu. Nó bố mà. Quên quý đô ra bỏ qua. Tụi nó bà cả quên quý ra bỏ. Nó chỉ tông con nó phiên này mà. Lưu đi cả mà tùy bù la quá. Phải tùy mà đông quá. Áo lăn xe bà số mà. Đi đó. Nó con này con khuy mà đó. Hù bê nó cả bê khá này mà lại quá bí đô ra bỏ. Nó bí bê kháng quý đấy. Nó chá đó. Quay đây mà để tì ra bê hí. Ý. Tì khuy ra hậu là. Nó bê này đó. Lòng chá để bắt sản rưỡi cũng nhá ra bỏ quá. Ý bỏ quá. Đã cháu này. Tụi cô hù lưu đi cả. Người đi nhá chí bí ra bỏ. Thì áo lăn xe cả. Người quên là phiêu này ra bỏ quá. Nô tụi lưu xa để nó cả. Bà phía toa lưu rộng quá. Đã đó phê tí mà rộng quá. Thô hú cháu. Tí toa lưu xí mà bỏ. Thì nhá đó. Tay nói châu kli của tất tuyên là. Mình nhá đâu mà bỏ quá. Lưu châu cả. Quan ta ai à phiêu lại để bia. Châu cả bà đến này sẽ khá phiêu bì. Tâu tên tía bỏ cô. Lăn chi lại đó. Áo lăn xe chí cả. Tía bỏ mà phiêu này đi thôn đi ra bia. Bí đó bà xa khá lệ bà rì yốt này mà tí bù bia. Yốt thằng bà ta này cô khá tế chá này ya để. Bà đi rù cháu ngà vòng hình chế mà nà lăn xí để bia. Đi nà lăn đá. Cháu đó đó. Cháu lì gà của giáo đá. Cháu này. Bà đi cả nà lăn đá mà. Lưu thành bù lâu thá để. Ốc gông lì mà thành bè. Chép bì sẽ khá phiêu này ra bia. Hoi chá đó ta đi ở ra. Mò gà ra đi yốt này ra quá. Hi hâu là mấy ngà bà lô lô. Tí ra đông bà đi ưu tinh nhá gà phiêu đấy quá. Đi xìa nhá gà lệ đi lô yốt này ra. Ngà gà ưu tinh chí của. Cháu chí ra. Đi lô phía sức khô này ra là số đó. Ưu tinh chí gà bè gà ta phía sức khô ya mà đâu. Áo lăn bà số mà. Chí bó mà đâu. Phía bố thu để cầu này qua lụ. Ta mò mà này để yốt này ra lụ phiêu đấy. Đó giống như này lụ đi bên nó. Châu gà phiêu lại để đi lụ này. Châu lụ này ạ. Sẽ khá thành phiêu này ra ra bố bia. Bà đi xuống đây con là chá bù nào à. Xí để con bia. Châu này bà đi. Sẽ khá phiêu này đâu mà. Nhà đó nà bí bia. Bà đi cả. Ta thả bí xe bác của chi lại để. Áo lăn xe tòa bí biếu. Ý bê của tòa ra rung bà đi. Mà tí bù quả xe bố cả sen tòa ra bê. Xe ye nào bác của tòa này ra quả. Ngá tí bí hí. Ta tí đi bà mà. Quên xí để quả. Hù bác cả. Chung nhỏ cả nói đi đâu. Đi ra mà là bí. Lúc thả chá ra. Đi quên quả. Mẹ bọc để quả. Kê là. Mình ngà tu nào quả. Ta lại bí. Chí chá ra bó quả. Bà đi cả. Bê bố thô này. Cháu anh này cả thoát để. Châu lê. Tu nào quả cà bí. Lại ra bó bia. Bà đi cả. Xe bác của tòa để. Xe bố mà đó. Phiêu này đi. Thông thả kê đại bia. Yêu. Cáo ngôn chí đặc khu bia. Cáo ngôn phiêu chí.
ပေါ်မှာလဲဖျောင်းနိုင်ကြီးတိုင်ထုံးလို့ဗျာကျုံနဲ့ပါတယ်လဲဇေယျနဲ့မြောက်ဖက်ကနေ꿰ပြီးရှောက်ခဲ့ကြတယ်ဇေယျမြောက်ဖက်ကလည်းမြောက်ဖက်မှာကညောင်မင်းကြီးတပင်ရှိတယ်ဗျညောင်လန်းပင်အလွန်မှာတော့ငပြောပင်တွေပေါ့ဗျာအခိုင်တွေတောင်ကျနေပြီဘာဖြစ်ဒီငပြောပင်တွေကဘယ်သူစိုက်ထားတာတော့ဒီတင်းချိုင်းရဲ့ဆန္နာလာကြီးစိုက်ထားတာလေကွာကျုပ်တို့နှစ်ယောက်ငပြောပင်တွေကြားကဖျက်လျှောက်လိုက်ရတယ်ငပြောတော်ကလေးကိုကြော်လိုက်တော့အုတ်ဂူဒီဘက်ကိုရောက်လာတယ်အုတ်ဂူဒီကို꿰ပတ်ပြီးရှောက်လိုက်တော့မြားရားပင်တွေဘက်ကိုရောက်လာတယ်ဗျာမြားရားပင်တွေလွန်တော့မှကွင်းမြင့်ကြီးကိုလှမ်းတွေးနေတာပြုလာတာတေးဟိုရှိကညောင်မကြီးနောက်ကနေမင်းနဲ့ငါပုံပြီးကြည့်မယ်ကျုံနဲ့ပါတဲ့ညောင်မကြီးအောက်ကိုဝင်လိုက်တယ်ကြီးလိုက်တဲ့ညောင်မကြီးဗျာလူ3ယောက်ဖတ်ထားလောက်ရှိတယ်ဗျကျုပ်တို့နှစ်ယောက်ညောင်မင်းနောက်ကိုဝင်ကပ်ပြီးကြည့်လိုက်တော့အောင်လန်းဆရာကကွင်းစမှာစီးဝိုင်းချထားနေတယ်ဗျပါဇက်ကလည်းဘာတိပြောတဲ့မန်တန်ရွတ်လို့ဗျလာကလေးကကောင်းငယ်မှာခမမုံကလေးတားနေတာလေဗျာကွင်းထဲမှာတော့ဟိုတို့ဝါရာကလေးပဲမြင်ရတာပေါ့ဗျာအောင်လန်းဆရာကကွင်းမြင်တဲ့ကစီးဝိုင်းကိုတည်တည်ချာချာတားနေတာပြုပါဇက်ကမန်နေဒီမပြည့်ယူပြီးစီးချနေတာဗျအဲ့ဒီအချိန်မှာကျုပ်ကအကောင်းကြီးကိုအမတ်တမဲ့မောချီမိတော့ခုနှစ်ကျတောင်အမီးထောင်စာပြုတ်နေပြီဖြူဟောပြောရင်ဆိုရင်အောင်လန်းဆရာကအလုပ်စပြီဖြူသူလှုပ်ထားတဲ့နွားနဲ့ရုပ်ကလေးကိုလောက်အားပေါ်မှာတင်ထားပြီးကဲငါသားကြီးမိုးမောင်မင်းကိုအသက်ဝိညာဉ်တွင်ပေးရတော့မယ့်အချိန်ရောက်ပြီဟဲ့အဝိညာဏကအသက်မဲ့ခဲ့တဲ့ရွှွံ့ရုပ်ကလေးတရုပ်ကိုဝိညာဏကအသက်ရှိတဲ့နွားရုပ်ကြီးတစ်ကောင်ဖြစ်လာလေအောင်ဆရာပန်းလို့အမိတညာခေါ်ဆိုကြပါတဲ့ကျွန်ုပ်ဆရာပဏဝကခေအဆက်ဆက်နှစ်ပေါင်းများစွာခရဲကဆရာအစဉ်ဆက်လျှို့ဝှက်ခဲ့သောနနာယူပန်အတက်မော်ပညာနဲ့မော်ဆန်းပြချင်းရောက်ပြီးမှုကျွန်ုပ်ဆရာပဏဝရဲ့အမိတ်ပြန်တန်းကိုမြေထုလေထုရေထုအတွင်းသွာလာလှုပ်ရှားနေကြသမျှနနာဘဝဝိနာဘဝမှန်သမျှကိုနာခံကြစီနနာယူပန်ခေါ်နနာယုတ်အတက်ကိုစီရင်နေတဲ့အခိုက်အတန့်မှာတင့်ကိုဤနေရာမှာဝဝိသို့ထွက်ခွာသွားကြကျွန်ုပ်ပဏဝအစီအစဉ်ကိစ္စမပြီးမချင်းဤနေရာပတ်ဝန်းကျင်ကိုတင်တို့မလာကြရတကယ်လို့ကျွန်ုပ်အမိတ်ကိုမနာခံပါကျွန်ုပ်၏မော်မနန်ချိန်သားများအတိုင်းမဟာအဝိဇ္ဇငရဲကိုဆင်းလာစီမော်ဆက်အောင်ဆရာကြီးကျွန်ုပ်ပဏဝရဲ့အမိတ်တော်ပဲပေါ်ဆူဆူနဲ့အောင်လန်းဆရာကမတ်တက်ထားရလိုက်တယ်ဟိကောင်တာတီဒီဆရာကပေါ်သေးသေးမဟုတ်ဘူးဟာပဏဝဆိုတာအောင်လန်းလောကမှာအင်မတန်နာမည်ကြီးတဲ့ဆရာကွာဘာတိခလေတံတူတူလေးနဲ့ကျုံနာကိုကပ်ပြောတယ်ကျုပ်ကလည်းတူတူလေးပြန်ပြောကြတာပေါ့မင်းသိလို့လားကွာဘာတိကငါကြားဘူးတာကွာလူကြီးတွေပြောကြတာအင်မတန်အစွမ်းထက်တယ်ဆိုပဲသိကြတော့ငါတို့ချောင်းနေတာသိရင်မလွယ်ဘူးဘာတိအေးပါကွာငါကတော့မလုပ်ပါဘူးငါနဲ့တော်တော်ခင်နေကြပြီပဲဘာတိနဲ့ကျုံနဲ့ဆရာပဏဝဆိုတဲ့လူကိုကြည်နေကြတာပေါ့ဗျာဟာတရေတွေပြေးလာပြီသူ့အမိတ်တော်တော်ပြင်းပါလားကွာဟေးမင်းမြင်လိုက်ရတာပေါ့ဟုတ်လားဘာတိအေးမြင်ရတယ်ကအော်မင်းကငါအင်းမင်းဖွင့်ဖို့မေ့နေတာဟိတာတီကမင်းလဝါပေးခါတိုင်းလိုပဲငါလဝါကိုစုပ်တာမလွတ်လိုက်နဲ့ကဲထီတော်ကြောင်ကြီးပြကျုပ်တငယ်ချင်းတာတီကိုနာနာဘွားတွေမြင်လို့တွေ့လို့ရအောင်အမြင်ဖွင့်ပြီးပါဗျာမင်းမျက်လုံးမိတ်ထားတဲ့မူလားတာတီဖြည်းဖြည်းချင်းဖွင့်လိုက်ကျုပ်ကပါတဲ့ခိုင်းတဲ့အတိုင်းဖြည်းဖြည်းလေးဖွင့်လိုက်တော့ဟာမြင်ရပြီဖြိုးပါတဲ့ပြောတဲ့အတိုင်းပဲဗျာတရေတွေပြေးလွားနေလိုက်ကြတာယုံကိုဖြစ်နေတာပဲဗျို့ဆရာပဏဝကတော်တော်ကိုအာနာဆက်ပြင်းတာဗျသူ့အစီရင်လုံးမလို့ဒီနေရာကထွက်သွားလို့အမိတ်ပေးလိုက်တာနဲ့အားလုံးထွက်ပြေးကြရတာပဲဗျတရေတွေထွက်သွားပြီးကွင်းမြင်ထဲမှာဘာမှမရှိတော့တဲ့အချိန်ကျမှဆရာပဏဝကမယုတ်ကလေးကိုပသနာတိပြီးမန္တလေးရွတ်ရတာပဲဗျဟာတာတီဇလန်ကတော့ရှုပ်ပြီးဟိုမှာကြည်စမ်းမဖဲဝါလာနေပြီဟာဘေးမှာသူခွေးကြီးလဲပါလာတယ်ဟင်ဗမာတော့ကွာဗမာတော့ကျုပ်ကပြောဆိုဆိုနဲ့ဖားတဲ့ကြီးတဲ့ဘက်ကိုကြည့်လိုက်တယ်ဟာဟုတ်ပါဗျာမဖဲဝါကခြေတော်ကြီးမြေကြီးထိတာခြေတော်နဲ့မြေကြီးထိတာမဟုတ်ဘူးဗျို့မြေပေါ်မှာရှက်ပြီးလွင့်လာတာဗျသူဘေးကခွေးနဲ့ကြီးကလည်းအကြီးကြီးဗျို့မဖဲဝါကတော့ကျုပ်စိတ်ထင်
ရက်10ပေလောက်ရှိတယ်ဗျသူဘေးကပြေးလာတဲ့ခွေးကြီးကတော့ကျုပ်စိတ်ထင်နွားမရန်တကောင်လောက်ရှိမယ်ထင်တာပဲဗျာဘာတစ်ကိုကြည့်လိုက်တော့ကျုပ်လိုပဲဗျမျက်တောင်မခက်ပဲကြည့်နေတာဗျဟောရက်သွားပြီဗျမဖဲဝါရောခွေးကြီးရောရက်သွားပြီဗျဆရာပန်နမောက်ကိုစိုက်ကြည့်နေကြတယ်ဗျတင်ရိုင်းတွေကတရက်တွေထွက်ပြေးလာတာတွေ့လို့မဖဲဝါသွားပြီးထင်တယ်ပါတရေဟေးဘာဖြစ်လို့တုံးကွာဟာမင်းစင်းသားကြီးတွေသူ့ပိုင်းနဲ့တင်ရိုင်းထဲမှာလာပြီးဆရာပန်နမောက်လှုပ်ချင်တိုင်းလှုပ်နေတာလေကွာသူကလည်းခွင့်တောင်းဖို့မရဘူးပြီးတော့ဒီထဲမှာနေတဲ့တရက်တွေကိုငြိမ်သက်အောင်မဖဲဝါထိန်းထားတာမဟုတ်လားအခုလိုကျုံရင်ဆန်ကဖြစ်ပြီးပြေးသွားနေတော့သူတော်မကျေနပ်ဖြစ်ပုံရတယ်ကွာအေးမင်းပြောတာဟုတ်တယ်ဒါလေးမဖဲဝါကြီးမျက်လုံးကြီးပြီးနေရနေတာကွာဒေါသတော်ဖြစ်နေပုံရတယ်ဟုတ်ပါဗျာသပင်ဖားရကြီးချပြီးထမိန်ကြီးချကြီးနေဗျမျက်လုံးကြီးတွေကနေရပြီးဒေါသအကျန်းထွက်နေတဲ့ပုံပဲပြဟောဆရာပန်နဝါကလည်းမန်နိုင်ကိုရွတ်နေတာတိုးလေးမဟုတ်တော့ဘူးပြမန်နဲ့ဓာတ်နဲ့ကိုအတန်ကျကျနဲ့ရွတ်နေတာမဖဲဝါနဲ့ခွေးကြီးကတော့ဘာမှမလုပ်ပဲစိုက်ကြည့်နေပြီးကြည့်နေတာဗျမဖဲဝါရဲ့ခွေးကြီးကကွင်းတဝင်းလောက်ကရက်နေတာပြဆရာပန်နဝါနဲ့ဆိုရင်နည်းနည်းတော့လှမ်းတာပေါ့ဗျာဟောဆရာပန်နဝါမန်နိုင်ရွတ်တာရက်သွားပြီပြဟာသူ့တော့ပေါ်တင်ထားတဲ့နွားရုပ်ကလေးကအယောင်တွေတဝန်းဝန်းနဲ့ဖြစ်လာပြီပြဟာနွားရုပ်ကလေးကတော့ဖြုံးကနေပျောက်သွားပြီဗျဝစ်ထရေဟာဘာတဲ့နွားအော်တန်ကြီးပါလားကွာအေးကွာအကောင်တော့မမြင်ရသေးဘူးကွာဟောဟိုမှာရေမကြီးပင်ကြီးဘေးကနေမောင်ရိပ်ရက်နေတာကွာနေတဲ့ကောင်ကြီးမဟုတ်ဘူးဟေ့ဘူကြီးကိုကောက်နေတာပဲကွာဘာတဲ့ရအေးဟေ့ကောင်တာတီဟိုမှာဆရာပန်နဝလက်ကြီးနှစ်ဖက်ဘေးကိုဆန်းထုတ်ပြီးတာဟာနဲ့ကျဲနေပြီကွာဟာနတ်ပြည်မှာမာနလူပြည်မှာပန်နဝတဲ့ဟေးဟာအေးကွာသူ့ရဲ့အောင်မြင်မှုအတွက်အရန်ကိုပီတိဖြစ်သွားတဲ့ပုံပဲဟေးဘာတဲ့ရဟာတာတီမဖေးဝါရဲ့ခွေးကြီးကိုလည်းကြည်စမ်းပသက်ကြီးဖြစ်ပြီးမှန်ဖီနေပြီကွာမှန်ဖီမှာပေါ့ဘာတဲ့ရဟိုနွားကြီးကကွင်းလေးကိုထွက်လာပြီလေကွာဟေးဟုတ်သားပဲကွာနွားကြီးကိုမြင်လို့မဖဲဝါရဲ့ခွေးကြီးကမှန်ဖီနေတာကိုဟင်းဟောခရီတိတ်ဆိတ်နေတဲ့ကွင်းမြင့်ကြီးတွေမှာနွားတွန်းတန်ကြီးရဲ့မဖဲဝါရဲ့ခွေးကြီးမှန်ဖီနေတဲ့အတန်ကြီးရဲ့ကြောက်စရာကြီးပါဗျာထမိန်ကြီးရှားနဲ့ရက်10ပြီလောက်ရှိတဲ့မဖဲဝါကြီးကတော့ခြေထုံရက်ပြီးတော့ပဲကြည်နေတာပေါ့ဗျဟာစတန်တော်ပန်နဝါရဲ့တိုင်နွားကြီးကခွာရီရက်ပြီးတီဗီပြောင်းဟာတိုင်နွားကြီးရဲ့ခွာရက်တန်အတန်ကတဖြောင်းဖြစ်နေတာဗျဟာဖေးသားကြီးကခွာရီရက်နေပါလားဘာဖြစ်လို့တော့ဖေးသားကြီးမိုးမောင်ဟီဆရာပန်နဝါလည်းခွေးကြီးမှန်ပြီးတဲ့အတန်ကိုကြားသွားပြီဗျကိုစက်ကနေဖြစ်ပြီးကျိန်သွားတယ်ဗျတက်စားတော့မဖဲဝါရောက်နေတာကိုငါဆရာအမိတ်ပြန်ထားတာကိုတော့ပမာမခန့်နဲ့ရောက်လာသေးတယ်ကိုငါနေလို့အစင်းနေတဲ့နနာဘဝတွေကိုမနှိမ့်ဆက်ချင်ဘူးဒါပေမဲ့မော်ဆိုင်အောင်ဆရာပန်နဝါရဲ့အမိတ်ကိုတော့မနာခံဘူးဆိုရင်တော့နှိမ့်ဆက်ညှဉ်းပန်းပြီးဒဏ်ပေးရတော့မှာပေါ့လေကဲဖေးသားကြီးမိုးမော်ရဲ့မင်းအစံပြရတော့မှအချိန်ရောက်ပြီအဲ့ဒီတရေမနဲ့သူခွေးတရေကိုတခါတည်းသာဝိသက်လိုက်ပြီးတော့ဟေ့ဒါအမိန်ပဲဗျသခင်ရဲ့အမိန်လဲရရောတိုင်နွားကြီးမိုးမောင်တချိန်တို့ပြေးထွက်သွားတော့တာပဲဗျဟာမဖဲဝါနဲ့သူခွေးကြီးစီကိုတန်းပြေးတာဗျတိုင်နွားကြီးခွာရက်လိုက်တိုင်းမျက်ပင်တစ်ဖွားဖွားကျုပ်ထွက်ကုန်တာဗျမဖဲဝါကသူ့လက်ကြီးကိုရှေ့ဆန့်ထုတ်ပြီးဆိုတဲ့အတန်ကြီးနဲ့အော်လိုက်တာကျုပ်ဖြင့်ကြောတဲ့စိတ်ပြီးစိမ့်သွားတာပဲဗျာဟာပြေးထွက်လာပြီဗျမဖဲဝါရဲ့ခွေးနဲ့ကြီးပြေးလာပြီဗျတွေ့ပြီကွင်းထဲမှာတွေ့ပြီဗျဝေးပြီးတန်းဝေးတာပဲဗျမဖဲဝါရဲ့ခွေးကြီးကလည်းတိုင်နွားကြီးကိုခုံပြီးကြိုက်တာဗျခွေးကြီးကနွားရဲ့လက်ကုပ်ကိုကိုက်လိုက်တဲ့အချိန်နွားကကျုံးဝိလိုက်ဆိုတော့နွားဘော်ကကြော်ပြီးမဖဲဝါရဲ့ခွေးကြီးကပြုတ်ကျသွားတယ်ဒါပေမဲ့နွားရဲ့လက်ကုပ်ကိုတော့ကိုက်ပြီးသွားတယ်ဗျနွားရောခွေးကြီးရောတော်တော်လေးကိုဒေါသထွက်သွားကြတယ်နွားကလည်းအနောက်ကိုပြန်လဲကြည့်ခွေးကလည်းနောက်ကိုပြန်လဲကြည့်တစ်ချိန်တို့ပြေးပြီးတိုက်ကြပြန်ရောက်ပြုဒီကတော့မဖဲဝါရဲ့ခွေးကြီးကနွားကိုမကိုက်ပဲနွားမဝေးခင်ကြိုပြီးနွားကြောဘော်ကိုခုန်တက်လိုက်တာဗျနွားကတော့ဒေါသကြီးကျုံပြီးဝေးလိုက်တာမြေကြီးတွေရောမြက်တွေရောဖွားကနေဖြစ်ပြီး
မြောက်တက်သွားရဗျာနွားကြောကုန်းပေါ်ကိုရောက်သွားတဲ့မဖဲဝါရဲ့ခွေးကြီးရဲ့လေကုတ်ကိုကျုံလိုက်တာပဲဗျာဟိုခရိအီဆိုတဲ့မချိမဆန်အော်တန်ကြီးနဲ့တူကြောပေါ်ရောက်နေတဲ့ခွေးကိုကွင်းထဲမှာကစုံပေါက်ပြီးရင်ခါချနေတယ်ဗျာခွေးကလည်းလေကုတ်ကိုခဲထားတာတစ်ချက်မှကိုမလွတ်တော့ဘူးပြိုဟိုခရိဆရာပန်နဝါရဲ့တိုင်နွားကြီးကအသက်ကုန်ဟဲ့အော်ရင်ကွင်းထဲမှာကစုံပေါက်ပြေးတော့တာပဲဗျာဖြောင်းကစုံပေါက်ပြေးနေတဲ့ခွာတန်တဖြောင်းကိုလည်းကြားနေရတဲ့ဆရာပန်နဝါကစိုးရင်လာပြီးမန္တန်တွေရွတ်တော့တာပဲဖြိုဆရာပန်နဝမန္တန်တွေထားရွတ်လိုက်တော့နွားကြောဘောကလေကိုကြီးကိုမလွတ်တမ်းကတ်ထားတဲ့ခွေးနဲ့ကြီးကလွင့်ကျသွားရောပြိုဟာဆရာပန်နဝါရဲ့မန္တန်ကတစ်ဖက်ကိုစမ်းတာပဲဗျဟာမဖဲဝါကြီးတောင်နောက်ချီ2လမ်းလောက်ဆုပ်ပြီးလိုက်ရရောပါလားတာတီဟာနွားကြီးကခွေးကိုပြေးခွေပြန်ပြီးပြိုဒါပေမဲ့မထီပြီးပြိုခွေးကြီးကဘေးကိုရှောင်ပေးလိုက်ပြိုနွားကိုသူ့ကိုယ်လုံးနဲ့ပြေးကပ်လိုက်တာနွားကြီးဘုံနဲ့လဲသွားရောဗျာဟာကိုက်ပြီးခွေးကြီးကလဲကြနေတဲ့နွားကိုလွှားကနေခုန်တက်လိုက်ပြီးကိုက်တော့တာပဲပြိုဟီမဖဲဝါကြီးရဲ့ခွေးကြီးမှန်ပြီးတဲ့အတန်ကြီးကတကယ်ကိုကြောက်စရာကြီးပါဗျာနွားကြီးမချိမဆန်အော်တဲ့အတန်တွေကလည်းသူတို့ကိုခြောက်ချားစရာပါဗျာဟင်းဖေသားကြီးမိုးမောင်ဒါမင်းဘာဖြစ်သွားတာလဲသွားပြီပြိုနွားကြီးငိမ့်ချသွားပြီအော်လည်းမအော်တော့ဘူးဆန့်ငင်ကြီးနဲ့ငိမ့်သွားပြီပြိုဟာနွားကြီးပျောက်သွားပြီကွာဟိုမှာကြီးစမ်းဘာတဲ့ညပိနေကြမှာလင်းနေတာတွေ့လားတွေ့တယ်ထိုင်နွားရုပ်ကလေးပြန်ဖြစ်သွားပြီထင်တယ်ကွာဟောဆရာပန်နာဝါလည်းမြင်သွားပြီကွာဟောအလင်းရောင်တွေပျောက်သွားပြီကိုသူတော့လုံးဝတည်သွားပြီထင်တယ်တောက်ကျုပ်ရောဘာတဲ့ပါကုံသွားဒါပဲပြိုဆရာပန်နာဝါထားပြီးတောက်ခေါက်လိုက်တယ်တွေးချသေးတာဘောတရေမရဲ့နင်းဘဲမှထွက်မပြေးပါနဲ့ငါအစွမ်းကိုနင်းအခုစားသိရမယ်ဟောဆရာပန်နာဝါမန္တန်လေးရွတ်ပြန်ပြီပြိုမဖဲဝါရဲ့ခွေးကြီးကမဖဲဝါရဲ့ဘေးမှသွားပြီးရက်နေတယ်ဟီဟာပသက်ကြီးဖြစ်ပြီးမှန်ပြီးနေတယ်ဗျဆရာပန်နဝါကိုစိုက်ကြည့်ပြီးမှန်ပြီးနေတာပြိုမဖဲဝါကခါကြီးကုန်းပြီးသူခွေးကြီးရဲ့ကြောကုန်းကိုပုတ်ပေးနေတယ်ဗျဟီမဖဲဝါကအတန်အကျယ်ကြီးနဲ့ထားအော်လိုက်တယ်ပြိုဟီခွေးကြီးကလည်းအဆွဲပွေးကြီးတွေပေါ်အောင်ပသက်ကြီးဖြစ်ပြီးမှန်ပြီးနေရောပြိုဆရာပန်နဝါကလည်းမန္တန်ကိုမနာတန်းရွတ်တော့တာပြိုမဖဲဝါကကိုမတ်တကြီးရက်ပြီးခေါင်းကြီးကောင်းကြီးကိုမောကြီးထားတယ်ပြီးတော့သူ့လက်ကြီးနှစ်ဖက်ကိုအပေါ်ကိုမြောက်တင်လိုက်တယ်ဟာဟေးကောင်ပါထက်ကောင်းကြီးကိုကြည့်လိုက်ဆန်းဘာကြီးလဲကွာငှက်ကြီးလားဟာဟုတ်သားပဲကွာအတောင်ပန်းကြီးကြီးနဲ့ကွာဟာငှက်မဟုတ်ဘူးဟာတရေကြီးကွာအဆွဲပြူးကြီးနဲ့တရေကြီးကတောင်ပန်းကြီးတွေပါတဲ့တရေကွာဟာဒီကပဲငါမြင်ဘူးတယ်မတ်ထွဲဝါခေါ်လိုက်တာထင်တယ်ဟုတ်မယ်ကွာဟောဆရာပန်နဝါရဲ့ခေါင်းဘောကဝဲနေပြီဟေ့ဆရာပန်နဝါကတော့မျက်စိမှိတ်လိုက်ပြီမန်နိုင်ရွတ်နေတာကွာဒီကောင်ကြီးရှောက်လာတာကိုမမြင်ဘူးထင်တယ်မဖဲဝါကဆရာပန်နဝါကိုလက်ညှိုးကြီးနဲ့ထိုးပြီးကန်ကျိုးကန်ပေါက်ကာမေသူအောင်လန်းကောင်ကိုတုတ်တင်ပြစ်လိုက်တော့ဟေ့ဘီဘီတတအတန်ကတော့မဟုတ်ဘူးပေါ့ဗျာဘီဘီတတန်ကြီးနဲ့ပြောလိုက်တာမဖဲဝါရဲ့စကားလဲဆုံးရောတောင်ပန်းနဲ့တရေကြီးကအပေါ်ကဝဲနေရကနေအောက်ကိုထိုးဆင်းလာရုံမန်နိုင်ကိုအချိန်နဲ့ကျွတ်နေတဲ့အောက်လန်းဆရာကိုကောင်းကနေဆွဲမာပြီးလိန်ချိုးပစ်လိုက်တယ်ဗျာပြီးတော့အောက်ကိုပစ်ချလိုက်တယ်ချက်ချင်းမတည်ပဲမြတ်တော်ထဲမှာလိမ့်နေတဲ့ဆရာပန်နဝါရဲ့အတန်နဲ့ကြီးနဲ့အော်တဲ့အတန်ဟာတင်းချိုင်းတစ်ခုလုံးကိုလှမ်းမိုးသွားရောပြူဆိုတဲ့အတန်အော်တန်ကြီးကလည်းကြားရောမဖဲဝါရဲ့ခွေးနေကြီးကလွှားကနေပြေးထွက်လာပြီးဆရာပန်နဝါရဲ့လေမျိုးကိုခဲတော့တာပဲဗျာဟီဆိုတဲ့ကိုကြီးရဲ့မှန်ပြီးတန်ကလည်းတကယ်ကိုကြောက်စရာကြီးပါဗျာဆရာပန်နဝါရဲ့မချိမဆန်ခံစားပြီးអော်လိုက်ရတဲ့အတန်တကြီးတဖြည်းဖြည်းနဲ့ညင်ကျသွားတော့ခွေးကြီးကကြိုက်တာကိုရက်လိုက်တယ်သွားပြီးမော်ဆိုင်အောင်ဆရာပန်နဝါသွားလိပြီးမဖဲဝါရဲ့ဘိုင်နှက်ကိုဝင်လာပြီးမဖဲဝါရဲ့တပိလက်သားနာနာဘွားတွေကိုပညာဆွမ်းနဲ့နှင်ထုတ်လိုက်တာဆရာပန်နဝါရဲ့အမားလာတော့မသိဘူးဗျာမဖဲဝါရဲ့တရေခွေးကြီးကတိုင်နွားကြီးကိုတိုက်ခိုက်တက်ဖြတ်လိုက်တဲ့မြင်ဝင်းနဲ့ဆရာပန်နဝါကိုအတောင်မဲကြီးနဲ့ပြန်ပြီးရောက်လာတဲ့တရေကြီးကအပေါ်ကိုမသွားပဲလေပင်ကိုလိန်ချိုးလိုက်တဲ့မြင်ကွင်းတွေဟာကျွန်ုပ်တက်တော့
မေးလို့မရတော့မှမဟုတ်ပါဘူးအီဟီအီဟီမဖဲဝါကြီးကနောက်ကိုလှည့်ပြီးဟော်လိုက်တယ်ဗျဟောလာကြပြီဗျစောစောကဆရာပန်နဝမောင်းထုတ်လိုက်တဲ့အကောင်တွေပြန်လာကြပြီဗျပုံတရံမှာအစုံပါပဲဗျနေရွယ်ကြီးကြီးတွေရောမျိုးလုံးပြူးပြူးတွေရောကုန်းကုန်းကွာကွာတွေနဲ့တွားနေတဲ့ကောင်တွေကသူတို့နေရာကိုသူတို့ပြန်ရောက်လာလို့ပြောနေကြပုံပါပဲမဖဲဝါနဲ့တရေကိုကြီးကတော့အဲ့ဒီအကောင်တွေကိုမျိုးလုံးပြူးကြီးတွေနဲ့လိုက်ကြည့်နေတယ်ဗျနနာဘွားကောင်တွေကထန်းထန်းကြီးတည်နေတဲ့ဆရာပန်နဝဘော်ကကြော်ဖြတ်ပြီးတွားနေကြတာဗျဆရာပန်နဝဘာသာအသက်ရှိသေးရင်ဒီကောင်တွေဘယ်လဲပါလိမ့်မလဲဗျဒီလောက်များပြတဲ့နနာဘွားတွေကြည့်ပြီးကျုပ်ဖြင့်ကျောထဲမှာတဖြန်းဖြန်းကိုဖြစ်သွားတာပြောချက်သိမ်းနေတဲ့ထားလိုက်တာပြောမနေတော့နဲ့တရေတွေသူ့နေရာသူရောက်ပြီးညီသက်သွားတော့မှမဖဲဝါကနောက်ကလှည့်ထွက်သွားတယ်ဗျမဖဲဝါရဲ့နွားပရမ်းမအရွယ်လောက်ရှိတဲ့ခွေးနဲ့ကြီးကလည်းလိုက်သွားတာပေါ့ဗျာဟူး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 သူစငင်ဦးလိုက်တဲ့မဖွဲရဲ့ခွေးအတန်ကြီးကတင်ရန်ကုန်ကြီးတစ်ခုလုံးကိုလွှမ်းသားတာတော့ရာကျုံနဲ့ပါတယ်လေအုပ်ဟုတွေကိုခွေးပတ်ပြီးကြောင်းကိုပြန်လာခဲ့တယ်တင်ရန်စီရဲ့ပုံမှာတော့ဆရာပန်နဝရဲ့ပစ္စည်းလေးတွေကဒီတိုင်းကြံခဲ့တာပေါ့ဗျာကျုံလည်းအဲ့ဒီညကပါတီတို့နဲ့တုံးတန်ကြောင်းမှာအိတ်ခဲ့ရတာပေါ့အိမ်မထဲမှာတော့မဖဲဝါရဲ့ခွေးနဲ့ကြီးလိုက်လို့ပြေးလိုက်ရတာများပြောမနေပါနဲ့ဗျာ